SCA ထိုးပြီးမယ်ကျွန်တော်တို့ကနေစည်းသူ့နယ်မြေကိုယ့်နယ်မြေကိုစီးချဖို့ဟာကျွန်တော်တို့ကလှုပ်ချင်မယ်တခါလေကျတော့စစ်တပ်ကမလှုပ်ချင်ဘူးစစ်တပ်ကလှုပ်ချင်လာတယ်ဒီကလည်းအခက်အခဲရှိဘာကြောင့်လဲဆိုတော့နယ်မြေကသူ့နယ်မြေကိုယ့်နယ်မြေကတကွက်ကြောကြားကွက်လို့ဖြစ်နေအဲ့လိုတွေဖြစ်နေကြတဲ့ခါကျတော့ဒေသလိုက်ကျွန်တော်တို့နားလည်မှုလုပ်ရတယ်ခက်တာကတမတော်ကသူကလူခဏလဲတယ်ဗျတိုင်မှုလဲလဲတယ်ဗျူဟာမှုလဲလဲတယ်စစ်သားတွေလဲလဲတယ်သူကအသိရောက်လာတိုင်းဟာနယ်မြေကိုစုံစမ်းလိမ့်လာရေးအနေနဲ့သူက operation လုပ်တာအဲ့ဒီခါမျိုးမှာဖြစ်တာဗျသူကဟောင်းသွားပြီဆိုရင်စစ်သားကတိသွားပြီနားလဲသွားကြမဖြစ်တော့ဘူးဗျခဏလဲဆိုတော့ခဏဖြစ်ပေါ်ဗျအဲ့တော့ရှေ့ကသွားတဲ့လူကဘယ်နေမြေဟာဘယ်စီးကြီးဆိုတာသူတို့ကမပြောသွားဘူးနောက်ဒေသရဲ့ဆက်ဆံမှုကိုလည်းသူတို့ကမပြောသွားဘူးအဲ့တော့နောက်လူကလူသစ်ဆိုတော့သူ့ရဲ့စစ်တပ်ကသူကခင်းလာတဲ့ပုံတိုင်းသူလောက်တာပေါ့ဗျာလောက်တော့အထိချဖြစ်တာပေါ့ဒါပါပဲကိုကကင်တယ်ဖြည့်ရှိနေတယ်လို့ထင်တဲ့ဟာကလည်းတမတော်ကမထင်ဘူးတမတော်ကထင်တဲ့ဟာလည်းကျွန်တော်တို့ကမထင်ဘူးအဲ့တော့ယုံကြည်မှုတည်ဆောက်ဖို့ကလည်းကျွန်တော်တို့ကအမြဲပဲလုပ်နေရတယ်လေလုပ်နေရတော့ဥမာဒီဟာပုံကိစ္စအဓိကကြတာပေါ့ဗျာနော်တကယ်ဟိုးရင်2010နဲ့နှစ်ပနာမလက်မရေးထိုးထားတဲ့ကကျွန်တော်တို့ကပြောထားတယ်ခင်ဗျားတို့တက်တွေကိုဒီအထိပဲကားလာပါဘက်ဆိုရင်မြင်းလာနဲ့သွားပါအဲ့ဒါသူတို့အဲ့တုန်းကတက်မှုတွေနဲ့နားလည်မှုရှိတယ်ဗျဒီနောက်တဲ့အသစ်တွေကြတော့ကထပ်ပြီးပြဿနာထလို့အဲ့ဒါပဲကျွန်တော်လူတွေကဟိုးအရင်ကလည်းဒီလူတွေပဲအခုလည်းဒီလူတွေပဲသူတို့ကအရင်2010နှစ်ကလူကအခုမရှိတော့ဘူးအသစ်ပြန်လာတယ်အဲ့လိုဖြစ်တာသဒ္ဒနာကအဲ့ဒါကိုနားလည်မှုယူဖို့ပဲကျွန်တော်တို့ဒါတော့အခုနောက်ဆုံးဖြစ်လာတာကျွန်တော်စီးထားရတယ်လေသူကစီးကြော်လာတယ်လေထိတယ်ဒါပဲသူစီးရဲ့ဟိုဘက်မှာနေဘာမှပြဿနာမရှိဘူးကျွန်တော်တို့ကကြော်ထားပြီးသားပဲဟာဒီစီးတွေမလားနဲ့သူကလာတယ်ဆိုထိမှာပဲသူမလာဘူးဆိုဘာမှဖြစ်ဘူးတချို့ဒေသတွေမှာနှစ်ဖက်ကလိုက်နာမှုရှိတော့အတူတူတော့မှဓမင်းစားရသေးတာရှိတာဟုတ်နှစ်ဖက်ဒီလိုနားလည်မှုရှိတဲ့နေရာကျတော့ဖြစ်တာပေါ့နားလည်မှုရှိတဲ့နေရာဘာမှဖြစ်ဘူးအဲ့လိုတွေအဲ့တော့ဒါတွေကကြီးလာမလားကြီးထွားလာမလားဆိုတော့ကြည့်လို့ရတာပေါ့ဗျာအခြေအနေပေါ့ဒါပေမဲ့ကျွန်တော်တို့ကတော့ NCA လမ်းကြောင်းကိုတော့ဒီဇိုင်းမှသွားမှာပဲဒါကိုအထိရှမခံဘူး NCA တခုပြတ်သွားမယ်ဆိုတော့ဒါ KNU ကြောင့်မဟုတ်ဘူးဆိုတော့ခင်ဗျားတို့မီဒီယာတွေကျွန်တော်အတိအလင်းပြောရမယ်ကျွန်တော်ဘယ်တော့မှ NCA ကိုမချိုးပေါက်ဘူး NCA ကိုပြတ်တယ်ဆိုတာ KNU ကြောင့်မဟုတ်ဘူးဆိုတာတော့မီဒီယာအားလုံးသိဖို့လို့ဒါပဲရှင်းကြောက်ပါမြန်မာနာခဲ့နေနေလားဘလို့မြင်ဒါကတော့ခင်ဗျားပြောရမယ်ဆိုရင်ကျွန်တော်တော့တဲ့တယ်ပဲပြောမှကောင်းတယ်ဆိုတော့တပ်မတော်ရဲ့အနေထားပြောင်းမှပဲအခုကအစိုးရကခွင့်ပြုတယ်တပ်မတော်ကခွင့်မပြုဘူးဘယ်လိုလုပ်မလဲအဲ့တော့ကျွန်တော်တို့အမြင်ထဲမှာအစိုးရနှစ်ဖွဲ့ဖြစ်နေတယ်အဲ့ဒါဘယ်လိုသွားလုပ်မလဲဗျာကျွန်တော်တဲ့တယ်ပဲပြောပြရစီအဲ့တော့တကယ်ငြင်းငြင်းရေးလိုလားတယ်ဆိုရင်လောက်ကြပေါ့ဖြစ်ပါတယ်ကျွန်တော်မဖြစ်တာမဟုတ်ပါဘူးဖြစ်ပါတယ်တပ်မတော်ဘာတွေလိုအပ်တယ်လဲဘာတွေဖောက်ပြတယ်ဘယ်သိမလဲဗျာသူ့ဘာသူချထားတဲ့ဖြူဟာကျွန်တော်မသိဘူးလေသူကရှုပ်ဝက်ချထားတာဟုတ်ဗျာသူလုံးမှပဲပေါ်မှပဲသိတာဟုတ်အဲ့တော့ကျွန်တော်မသိဘူးတမတော်ရဲ့ဖြူဟာ